မင်္ဂလာပါကျွန်တော်တို့ရဲ့ M Football Zone ဘောလုံး Channel ကနေပြန်လည်ကြိုဆိုပါရခင်ဗျအခုတက်ဆက်ပြီးမှကတော့နောက်ဆုံးရသတင်းတွေပါနီးပြတန်ဟန်းအနေနဲ့ဒီကရာကိုအသင်းမှာဆက်ထိမ့်မယ်လို့အထုတ်ပေါ်ပြောဆိုလာခဲ့ပြီးအသင်းရဲ့အစီအစဉ်တွေမှာဒီကရာကိုထည့်သွင်းထားတယ်လို့ WhatsApp ကိုရှုံးနေပြီးတဲ့အချိန်မှာဆိုလာပါတယ်ဂုတမအသက်တူဦးရှာဝေသွားမှာဖြစ်ပေမဲ့ဒုတိယဦးစားပေးဘက်လန်ရဲ့နေရာကိုဖြစ်တင်ဖို့သာဖြစ်ပြီးတော့မှလက်ရှိမှာတော့လာစာကိစ္စကိုအဓိကထားညှိနှိုင်းနေတယ်လို့အီတလီသတင်းတော်ရိုမန်နိုကဆိုလာပါတယ် WhatsApp နဲ့ပွဲမှာအမားတစ်ချိန်ထပ်လုပ်မိပြီးတဲ့နောက်ဒီကရာကပရီးမီးယားလိမှာအမားပြုလုပ်မှုအများဆုံးဂုတမဖြစ်ရပ်တည်လာပါတယ်ဒါပြင်စပါကူသမားလော်ရစ်ကလည်းဒီကရာနီးတူအမားလေးချင်းကနေဂူဘီလန်မှုအများဆုံးကူသမားတွေအဖြစ်ထိတ်ဆုံးမှပူတွေရက်တီလာခဲ့ကြပါတယ်။ရီယိုဖာဒီနန်ကကန်သွင်းချက်တွေကိုရက်တန့်ဖို့ဒီကရာနီးနဲ့အမားတစ်ခုကိုချုံလွန်ခဲ့တာကယူနိုက်တက်မှာဆက်ကစားပေးနိုင်မှုတိုက်တန်လုံလောက်ရဲ့လာလို့တော့မမေ့ချင်တော့ပါဘူးဆိုပြီးပြောဆိုသွားသလိုပီတာခရော့စ်ကစာချုပ်အတွက်ညှိနှိုင်းနေတဲ့အချိန်မှာဒီလိုအမားမျိုးကအကျက်ရိုက်စေပါတယ်။ဒီကရာကလွန်ခဲ့တဲ့နှစ်တည်းမှာထိတ်တန့်ကူသမားတူဖြစ်ခဲ့ပေမဲ့လက်ရှိချိန်ဒီမှာတော့အရေးပါတဲ့ပွဲအများစုမှာအမားတွေဆက်တက်ရှိလာနေကြတာပါလို့ဆိုသွားပါတယ်။အရွေးစင်ကဝက်ဆမ်နဲ့ပွဲစဉ်ကအများအားခက်ခဲပါတယ်။သူတို့စီမှာကောင်းတဲ့ကစားသမားတွေရှိထားကြပါတယ်။ပရီးမီးယားလိပွဲစဉ်တွေကခက်ခဲမယ်ဆိုတာကျွန်တော်တို့သိပြီးသားပါ။ကျွန်တော်အနေနဲ့အဆင့်လေးအတွင်းဝင်ရောက်ဖို့ဘယ်အသင်းနဲ့မှတော့အရှင်ပြန်နေတာမျိုးမရှိပဲနဲ့အိုင်ယွန်ဆိုက်ကစားသွားနိုင်ဖို့ကိုပဲကြိုးစားနေပါတယ်ဆိုပြီးပြောဆိုခဲ့ပါတယ်။နီးပြတန်ဟန်းကဝေါ့စ်ကိုပဲထုတ်ရခြင်းနဲ့ပတ်သက်လို့ပြန်မဲ့ဝက်ဆမ်ကချန်ခိုင်မှုပိုင်းမှာအားကောင်းကြပါတယ်။ဝေါ့စ်ကအရေးရှိတော့ခေါင်းထပ်ပေးလို့ရတယ်လို့အဝေးဘောတွေကိုလည်းထိန်းထားနိုင်မှုထောက်သုံးခဲ့တာဖြစ်တယ်လို့ပြောဆိုလာပါတယ်။ဒါအပြင်ခန္ဓာချူကတော့ဘရိုက်တန်ရဲ့ပွဲမှာကလေးကမပါလို့စိတ်ပျက်နေခဲ့ပါတယ်။ကျွန်တော်ထင်တော့သူအနေနဲ့ training တွေမှာပိုပူပါမှုလုံနေသေးတယ်လို့မြင်မိပြီးနောက်ဆိုရင်တော့လူစားဝင်ကစားပေးလာနိုင်မှာပါလို့ထပ်မံဆိုသွားခဲ့ပါတယ်။ဝက်ဆမ်နီးပြမိုရက်စ်ကယူနိုက်တက်နေနဲ့ဂျာတာပရင်းနေမှာဘရိုက်တန်နဲ့ကစားခဲ့ရတယ်လို့တင်းနေလို့ဒီမှာကျွန်တော်နဲ့တူဆက်ကစားခဲ့ရပါတယ်။နှစ်ရတာချိန်လောက်နဲ့ပြန်လည်ကြံ့ခိုင်လို့ဖို့ကလည်းယူနိုက်တက်အတွက်ခက်ခဲမယ်လို့ထင်မိပါတယ်ဆိုပြီးဘွဲပြီးမှဆိုသွားခဲ့ပါတယ်။ဟုတ်ကဲ့ပါအကြောင်းအရာလေးကတော့ပဲမို့လို့နားဆင်ပေးတဲ့အတွက်ကျေးဇူးများတင်ပါတယ်ခင်ဗျ။ကျွန်တော်တို့ရဲ့ channel လေးကိုလည်း like and subscribe လုပ်ထားပြီးပါဦး။ဒီနာကအနုတီဘေးလေးကိုလည်းနှိပ်ပေးထားပါဦးခင်ဗျ။